ဒီတားပိုက်ကောင်လေးကသူ့အမေရဲ့အိတ်ကက်ထဲကနေမတော်စာပြုတ်ကျသွားပြီးအထဲကိုအမြန်ဆုံးပြန်ဝင်ဖို့ကြိုးစားနေရပါတယ်ခြေတော်တေးကခိုင်ခိုင်မာမာမရှိသေးတော့ရင်ထိုးနေပြီးမတက်ရနိုင်ဖို့ခက်ခဲကြိုးစားရင်အိတ်ကက်ပေါက်ကိုအထဲဆန်လိတ်ရှာနေတာပါသူ့အမေရဲ့ပိုက်ကိုအကြိမ်ကြိမ်ဖွတ်တက်ပြီးရှာဖွေနေပေမဲ့အပေါက်ကိုတော့ရှာမတွေ့ခဲ့ပါဘူးအမေဖြစ်သူကခေါင်းငုံချိလိုက်တိုင်းဒီဂျိုးဤလို့ခေါ်တဲ့ဒါပိုက်ကောင်လေးဟာဟန်ချက်ပြတ်ပြီးမြေကြီးပေါ်ကိုခဏပြုတ်ကျသွားခဲ့ပါတယ်အကြိမ်ကြိမ်လဲကျနေပေမဲ့လည်းဒီဒါပိုက်ကောင်လေးကတော့ဘယ်တော့မှအရှုံးမပေးခဲ့ပါဘူးအမေဖြစ်သူကချက်ချင်းဝင်မကူညီပဲသူ့ကလေးကိုကိုအားကိုနိုင်အောင်အားပေးတဲ့အနေနဲ့အตาအရာရှာနဲ့လက်ပေးနေခဲ့ပါတယ်သူရှိသမျှအားအင်တွေကိုတုံးပြီးပြန်မတိုက်ရက်ကသူ့အမေကိုမြန်းဖတ်ထွယ်ထားပြီးသူအလုံးချုံဆုံးလို့ခံစားရတဲ့အိတ်ကတ်သေးကိုပြန်ဝင်ဖို့အခါခါစူးစမ်းနေရှာပါတယ်။ဒါပိုက်ကောင်လေးတွေဟာမွေးကလေးကအစာနှွေးထွေးမှုနဲ့အကာအကွယ်တွေအပြည့်အဝရတဲ့အမေဖြစ်သူရဲ့အိတ်ကတ်ထဲမှာပဲနေထိုင်ကြတာပါ။သူတို့အတက်တစ်နှစ်လောက်ရှိတဲ့အထိအဲ့ဒီအိတ်ကတ်ထဲကနေအပြီးအပိုင်ထွက်လို့မရှိကြပါဘူး။မအောင်မြင်တဲ့စူးစမ်းမှုတွေအများကြီးပြီးမှတော့ဒီတားပိုက်ကောင်လေးဟာအပေါက်ကိုရှာသွေးသွားပြီးနောက်ဆုံးကြံတဲ့အားရင်လေးနဲ့အထဲကိုပြန်တက်သွားပါတော့တယ်။အမေဖြစ်သူတားပိုက်ကောင်မကြီးလည်းအခုမှအမေစိတ်အေးသွားပြီးသူကလေးကိုအသားအရလက်သေးရင်ချောမြူနေပါတယ်။နောက်ဆုံးတစ်ခေါက်အားဆိုင်ထုတ်လိုက်တဲ့အခါမှာတော့တားပိုက်ကောင်လေးဟာအိတ်ကတ်ထဲကိုအောင်မြင်ပြန်ရောက်သွားခဲ့ပါပြီ။ပင်ပန်းနေပေမဲ့လည်းအောင်မြင်သွားတဲ့အတွက်အရန်ကိုပျော်ရွှင်နေပုံရပါတယ်